จันโอรุเยชานิโกจิชูอาเปเนจาเรปริตามยาอาลุเมมิงลาบาคมยามิงลาบาในกระดูในกระดามยาอาลุอีจันจาบาสิปิกินจาบาสิเนาะอาลุมิงลาบาไลฟ์มันเจอระตรงนี้สิตะการะจาเราเจอว่าอาเต็มสิบาจาเราจะพิจารณาเลยชีวิโรใส่มากองเสียอะไรช่วยกิจอะไรส่วนกูได้มีกูจีบีโรมาใส่เบียดเอาวะเนาะใส่เบียดเอาพามาเอามาพิจารณาแต่ช่วยอะไรจะรอมีโอจาอะไรจ้ะเส้นไหนคุยรู้เนี่ยเรามีบ่ผู้เงินจีอะไรตัวมันไม่สวยดีกว่าเลยเนาะเอ็มพิจารณาเอาหน้าเราพิจารณาตัวเลยแต่ขาดใจกูว่ากูได้มีกูจีบีใส่เบียดบีโรมาบางวันผมไม่เจอเช่นว่าเอลุ่มอยู่เจอแต่แม่ไม่เจอลุ่มเลยไม่ยาวจ้ะแต่เกิดอะไรจ้าหรอบางอย่างไม่เจอลุ่มไม่ยาวเลยสิหรอแต่เพิ่มมาเลยที่ดูเรื่องวาระไม่ในใจมาหัวใจเราหัวใจเราสั่นที่บ่อเลยที่ลุ่มอยู่ดิมันเป็นแบบไม่เอาโน้มลุ่มแต่เบิกหาเอาโน้มลุ่มบ่อเลยที่ลุ่มอยู่ดิไม่ได้ในเรื่องจ้าหรอแต่ช่วงที่ดูเรื่องเลยเอริปอมาไล่ป้าซีมิโอวิโอมาลูกไก่ในจ้าหรอชีราแต่เจ้ามุเอ็กโก้เบก้าเลยที่เบก้าตอนนั้นเนี่ยมีอาพีดูเรื่องอดีตมันนี่บอกเลยเนาะทารีดีพี่บุลูอเดแต่มาเนี่ยเขาดับยันเทียนามาแต่เบก้าเลยตู้วาระไม่ในเรื่องพี่ดูเรื่องมีสิ่งย่อตัวมาบ่เนาะที่จะบอกเลยดีสิ่งละทีนี้อะทีมาก็ก็มาอันนี้พี่เราพิจารณาเลยเดี๋ยวนี้ยังชีไล่เช่นนี้ละเรายาวไว้เลยมาทาราเลยสิเอ็ดมาที่ว่าไม่ใช่เดียวตัวก็มามาตุยได้เลยจะมาทายเองเนี่ยจะน่าจะพูดปีกันได้ปะก็จะเอาหนี้จะเอาพวกกิจอะไรพิจารณาเออดีโกซีไม่สวยดีอะกะทุกคนมาไอ้ลูกยีได้เปล่าจะเอามาทายเองนายเงินรถว่ากงจ้าสิเราแต่ตาดีเลยเออละเอ้บอกกูว่าเสียอะไรเลยมันเล่าเลยเนาะเออโอ้จะเอาอะไรกันลีมีอะไรเสียอะไรอะไรแต่เรามาเล่าสรอกเอร่าปลุดดีเลยสรอกฉันว่าตาตาตุขังจังท่ายาวเสียยาวสิเลยตุขังเนี่ยมามันนี่เราว่าเจ้าเด็กใช่ไหมตุขังมาจังท่านั่งเสียแล้วไม่สิเลยเนาะอากูตุขังเนี่ยมาจังท่ายาวเสียยาวสิตุขังมาเอร่ามือเอลูกเจาะเราเจาะจังท่าเอลูกบอกเลยเนี่ยอะไรก็อย่าเสียเอ็งอันนี้ตุลูกมือใช่ด่าวช่วยเลยด้วยยามาเลยที่กูเสียเองไม่รู้เราจะเอามาจะเอาอะไรมาขายเนี่ยฟิล์มวีจะคู่ด้วยเลยจ้ะกูเลยจะเช็ดจีบเราตีจะมันมาถาวรอะไรมาดีเบนิ้วเนี่ยเบไตอะไรหรอตีจะมันมาไม่รอเนาะไอ้รำนิ้วสรคุณน่ารักไม่สวยบอกเลยจะน้องกูอ่ะตัวไอ้รำนิ้วจะเอามาถาวรเลยเนี่ยงั้นเรามากงจ้าสิตาตาเราเนาะตัวเราเนี่ยมาทาเรื่อยๆมีด้านสุดที่คลีรีบอกว่าเป็นเนมโมมาว่าที่ลุงมีพี่เราถ้าอย่างนี้อาเบจีเนาะแต่แกฮู้กันลุลุสิบแม่แต่แม่มาฮู้อย่ายี่สิเนี่ยจีไม่สุยเนาะแต่มาอุบ่เนาะฮู้ลุลุที่อาเราฮู้ว่าเรื่องเสียมาลงแล้วเราจะเอาหน้าที่จะเอาแต่ชุ่มมาอัดเอาเลยเอ้ยบอเสียถ้าติดขันเสียมันรู้ดิลุตบอกบอกอย่างเนาะโอ้ปัจจัยในงานวิ่งกงจ้าสิตตาเรศุรามีว่ามีตัวลุยอะไรวะเนาะถ้าเป็นแม่แต่เกิดนั่นจะว่ายี่สิบสิ้นสามไม่สุ่ยถ้าพัฒนาจีเว่อาจารย์เลยสิโรฉันรู้ได้ยิ่งมาฉันรู้ยังน้องมิวสิตี้ที่ยามไม่ได้ลุ้นเสียงที่ยามไม่ได้ผ่านพิจกงเลยแล้วก็ลงตะคู่จะพูดพิจกงมาบอกตะคู่จะพูดพิจกงลุ้นเสียงแต่สูบีมาอคุโลอคุโลปัญญาด้านนี้เรามาเส้นทางเนี่ยมาสิ่งที่ดี
เช่ามาลงงานนี่กูไล่ลงนี่ได้มั้งล่ะอืมกูปัญญาไม่เต็มซะเองนาวเซเน่เล่าซะเองไอ้ปัญญาไม่ตัดแต่ปัญญาอฉีกันเน่แต่คลีนี่มาละรู้สิเองหลูโซนี่มาละมาบ่เปียจนบอกจินน่ะหลูโซนี่มาละรู้สิเองอัตตาหาตังเยวนโดวนปูเวลิตูรออัญญาญิแท้สิรู้ยาได้ดิหลูโซตะโกนี่ซะทะผิดปอลิดิปัญญาไม่ตัดแต่ดูเนี่ยมาล่ะรู้สิงซูตั้วมั้ยตางี้ไม่ใหญ่ไม่ตั้งออกลงมั้ยไอ้ไอ้อะไรเนี่ยเสร็จหน่วยพี่แล้วสิ้นซ้ํามั้ยรู้สิงอะล่ะก็งวยกองเจจ่าได้อายีป่อลามาบ่ตูรู้เนี่ยพยายามน่ะเนี่ยตางี้อยู่อายีทุกข์ปีนายเนี่ยอะทุกข์ปีนายน่ะกูตุยรู้สิดางวยจีเว้ยอกูที่มาที่มาที่เราหน้าเราเปียวรู้ตางี้บรรณาตัตตะรู้บาลูสิบิเมยีสิสิ้นซ้ําเนี่ยเนาะถ้าหาอเส้นไม่ปี่รู้บ่เลยเนาะดาเลียวจนว่าไอ้ลูกต้องตับยาชินเนี่ยบาจาแล้วสรุปหลูยังပြောရင်တော့ပညာမတတ်ရင်နောင်ကာလတစ်ခုမှာဒီလူတွေကတိုင်းပြည်ကိုဒုက္ခပေးမဲ့လူတွေဖြစ်လာတယ်ဒုက္ခပေးမဲ့လူတွေဖြစ်လာရင်ဒါကိုရှင်းရတာပြဿနာတစ်ခုရှိတယ်เนาะအဲ့အရာကြီးကတိုင်းပြည်အတွက်အများကြီးအံ့နေရကြီးတာပေါ့ဒါမဖြစ်သင့်ဘူးပေါ့ဒါကြောင့်မို့မိဘတွေပေါ့လေเนาะခုနကတော့ဘာခေါ်လဲဒီအစိုးရဒီပုဂ္ဂလိကကြောင့်မော private ကြောင့်နေမှာပဲထတာဘာမှာပဲထတာပေါ့ဗျာเนาะကိုကလေးကိုပဲနေမှာပဲထတာကြောင်းထားဖို့တော့လို့တယ်ဗျာเนาะဒါပေမဲ့သိကြတာခင်ဗျားတို့ NUG မှာသွားမထားဖို့လို့တယ်အဲ့ဒါကသူကသူနောက်တော့မကြခင်မှာလေလိုက်မှာပျောက်သွားမှာဒီသူတို့ရဲ့အဖွဲ့အစည်းတွေဘာတွေကလဲအဲတခုသောအချိန်မှာဘာမှသူကသူအလိုလိုနေနေကိုတော့ဘာလုပ်စရာမလိုဘဲနဲ့သူကသူအဲဟိုမိမ့်မိမ့်ပျောက်ွက်သွားမှာပေါ့เนาะအရာမရောက်တဲ့ပုံစံဖြစ်သွားမှာပေါ့ဆိုတော့အဲ့ဒီအချိန်မှာကျွန်တော်တို့ကအခုပြည်သူတွေကအဲနိုင်ငံတော်အစိုးရကဖွင့်တဲ့ကြောင်းပဲတက်ရမှာအဲမဟုတ်လည်းတော့ private ကြောင်းနေထားဒါမျိုးပေါ့ဒါအာမတ်ကန်ချက်ရှိတယ်လीเนาะခင်ဗျားတို့ NUG ကအောင်လဲဆိုပြီးတော့ဘသူကခင်ဗျားတို့ဥစ္စာပြတ်မှာဒါလေးကိုပြောချင်တယ်ဒီလောက်တော့ကျွန်တော်တို့မိဘတွေကအဲတွေးနိုင်ရမှာနောက်တစ်ချက်က movie လေးတစ်ခုတက်လာတယ်ဟိုဆရာတယောက်ကဟိုကလေးလေးတယောက်ကိုအဲ့ဒီပါဘုဒ္ဓမူကြီးမင်းရောက်လာရင်ဆဲခိုင်းတာတို့ဘာလို့လာမသိအဲ့ဒါမျိုးပါနဲ့ပေါက်မလို့ညာပေါ့အဲ့ဒါအဲ့ဒါမျိုးလေးပေါ့အဲ့ဒါမှကျွန်တော်ဘာသစဉ်းစားမိလဲဆိုတော့အမဟုတ်ကြပညာရေးရအရေးကြီးတယ်လीเนาะကျွန်တော်တို့ခဏဒီအခုချိန်ရစပြီတော့ပေါ့နော်အဲဒီဆရာဆရာမတွေပေါ့အရင်အရေးကြီးတယ်ဘာကြောင့်လဲဆိုတော့လူငယ်တွေကိုစာတခုတည်းသင်ပေးလို့မရဘူးဗျလူငယ်တွေရဲ့ဒီအဲလေဦးနာရောပေါ့ဘာခေါ်မလဲလိမ္မာရေးကြရှိအောင်ပေါ့နော်သူတို့ရဲ့အဲစဉ်းစားတွေးခေါ်မှုတွေကတော့ဒါတဖြည်းဖြည်းနဲ့သူကသူစတက်ရအောင်လားဒါသို့တော်လည်းပဲဒီအချိန်မှာသူတို့အရွယ်မှာထည့်လို့ရတာကအဲလိမ္မာရင်ကြည်အောင်ဟာမိဘဆိုလည်းမိဘတန်မှုတိအောင်ဆရာဆိုလည်းဆရာတန်မှုတိအောင်ဟာလားဒီကျွန်တော်တို့ဗုဒ္ဓဘာသာဆိုရင်တော့အဲဘုရားတရားတန်ငါမိဘဆရာပေါ့လေအနန္တောနန္ဒငါးပါးရဲ့တန်မှုတွေတိအောင်ကိုယ့်ရဲ့အဲနိုင်ငံရဲ့တန်ဖိုးအဲဒါမျိုးတွေပေါ့နော်ကိုယဉ်ကျေးမှုဒလေးထုံနဲ့စသဖြင့်ပေါ့လေဒါမျိုးတွေရဲ့တန်ဖိုးတွေကိုအဲသိတဲ့ကလေးတွေဖြစ်အောင်ပြန်ပညာရရိုက်သွင်းမှရမှာမရိုက်သွင်းဘူးနှားတော့လို့ဟိုဆက်ရလို့ပောက်ကြရတယ်ဘာမှမဟုတ်တဲ့ဒီ၃တန်း၄တန်းကလေးကိုနိုင်ငံရေးတွေနဲ့တွားပြီးတော့မှတွားသိနေတော့ဒီလိုမျိုးကအရေးယူရမှာဗျတကယ်တမ်းကျတော့အခုကြောင်းနေကြောင်းနေမှာအားလုံးဟာအဲ့ဒီတစ်ချက်ကအရေးကြီးတယ်ဆရာဆရာမတွေပညာတစ်ခုတည်းသင်ပေးရုံနဲ့မပြီးတော့ဘူးကဒီဒီကျောင်းကပြဋ္ဌာန်းထားတဲ့စာတွေပေါ့လေနော်သူတို့ရဲ့စိတ်ပိုင်းဆိုင်ရာပေါ့နော်လိမ္မာရေးကြစီအောင်လူရင်ကျေးလေးတွေပြအောင်ကတ်စင်စင်ပြောလို့စင်းတော့နော်အဲ့ဒါမျိုးလေးတွေဟိုအဲ့ဒါကလက်ဦးဆရာဟိုသာဒီမိဘတွေလည်းလူတာပေါ့ဗျာနော်တကယ်တမ်းကျတော့သို့တော်လည်းပဲအဲပညာရေးကလည်းပညာရေးတွေကနေလည်းအဲ့ဒါရိုက်သွင်းရမှာအဲ့ဒါရိုက်သွင်းရမှာဘာကြောင့်လဲဆိုတော့ဒီဘက်ခက်ကကျွန်တော်တို့ကလူတွေကစာသိမ့်မဖတ်တော့အဲအစာသိမ့်ပြီးသူတို့ကကလေးဆိုလဲဖုံးပုတ်မဲ့ပါညာဒါမျိုးတွေပဲဖြစ်တော့အဲသူတို့ဒီပညာရေးကျောင်းမှစာသိမ့်တဲ့အချိန်မှအထိုင်လဲသူတို့အဲ့ဒါတွေရိုက်သွင်းမိမှရမရိုက်သွင်းလို့ဆိုရင်အခုခဏ PDF လူငယ်တွေလို့ပေါ့အဲအဲ့ဒီလိုမရိုက်သွင်းခဲ့တဲ့အကျိုးကအခု PDF အခုခင်ဗျားတို့ဒီခက်ဒီခက်အခုဒီအခုကာလမှာရှိတဲ့ဂျင်းဆက်လူငယ်တွေပေါ့ဟုတ်လားတရားလည်းမသိတော့တရားလည်းမသိတော့မိဘလည်းမသိတော့ဆရာလည်းမသိတော့ဟုတ်တယ်မဟုတ်လားအဲအဲ့ဒီလိုတွေဖြစ်ကုန်တယ်ရိုင်းဆိုင်ကုန်တယ်အဲအဲ့အဲ့လိုတွေဖြစ်သွားတာဖြစ်သွားတာဒီမျိုးဆက်တစ်ခုကပြန်ပြင်မှုမလွယ်တော့ဒါကြောင့်ကျွန်တော်လွန်ခဲ့တဲ့
เอ่อ5 6ล่ะ9ล่ะดิဖြစ်တဲ့ကာလတွေမှာပြောခဲ့တယ်လေမျိုးဆက်တစ်ခုကျွန်တော်တို့ကအဲဆုံးဆုံးသွားပြီဆုံးဆုံးသွားပြီဒီတစ်ဆက်တော့မကားပါဘူးတစ်ဆက်နဲ့တဝက်လောက်လို့ပြောမှာပဲเนาะဘာကြောင့်လဲဆိုတော့ခုနကတော့ကလေးတွေဟိုဒါဂျိုက်တွေ့နေတာဟိုမယောက်တိမယောက်လေးတွေเนาะဘာဖြစ်ဖြစ်ပညာရေးကနေပြီးတော့မှနောင်လာတဲ့ကလေးတွေကိုစာတစ်ခုတည်းအဲတွန်းတင်နေလို့မရအောင်เจ้าหน้าละเตียนมาบ่ตัวบ่แลดิใส่ใบสั่นหยังบ่เล่มมายินจีตําโมสิอย่างดาริเจนเราเอตื่นจาไปผู้โหลเลยโหลดีอ่ะนี่พี่รอไตตองโหลนอกตะชักก็บาเลยจนเราเนเนจ๊งนี่ดาสิเจ๊งน่ะแลอายายุเลยดิเมสเซนเจอร์นี่พี่รอแลโหล้านแซ่พี่รอจ๊งน่ะแลสิเจนเราบ้านอยู่เอาเปียวๆดิโหลเยอะๆ तू เปียวแล้วจนเราดิมาเปียวได้สกาเรียอ่ะแล้วตูรตอลายปีโลสิเนี่ยตะยะขึ้นมายินสั่นให้มั้ยแล้วခင်ဗျားတော့လည်းညဉ့်ပြီးစိတ်ရှင်တယ်ကျွန်တော်ဒီမှာကျွန်တော်သိကြမှတ်ထားရဗျတော်လန်ရေးပြီးရင်ဒီပြောကြားချက်တွေနဲ့ပတ်သက်ပြီးတော့တရားရင်ဆိုင်ဖို့အသိပင်ထားပါတယ်အသိပင်ထားတယ်နော်ခင်ဗျားတို့တော်လန်ရေးကြီးမြ мян တော့ပြီးစိတ်ရှင်တာကြောက်ကမြ мян ဥစ္စာအဲခင်ဗျားတို့ရဲ့တရားကိုရင်ဆိုင်မယ်နော်အရေးကြီးတာခင်ဗျားတို့တော်လန်မြ мян ပြီးသူတွေမြ мян ဒုက္ခတတ်တာပါနော်အဲ့လိုကြိမ်းမနေလို့လည်းရှိရတာကျွန်တော်တော်လန်ရေးပြီးရင်ဒီအကြောင်းအချက်တွေနဲ့ပတ်သက်ပြီးတော့တရားရင်ဆိုင်ဖို့ပြင်ဆင်ထားပါတဲ့ပြင်အခုတော့မှတွေ့ချင်းတယ်ခင်ဗျားတော်လန်အခုချက်ချင်းပြီးအခုချက်ချင်းရင်ဆိုင်နေတယ်ဘာကြောင့်လဲဆိုတော့ပြည်သူတွေဒုက္ခမရတော့ခင်ဗျားတော်လန်ရေးပြီးရင်ပြည်သူတွေဒုက္ခမရတော့နောက်တစ်ယောက်ကမေးထားတယ်ဗျကျောင်းတက်ဖို့ပါဖို့ပြောတဲ့အခါကျတော့သူတို့ကတော့ဒီကျောင်းတက်တာကလေးတွေအခုပညာသင်ကြားနေတာတွေကိုအဲကြီးကြီးပြီးတော့မှစိတ်ထိခိုင်းနေတဲ့လူတွေရှိတာပေါ့ဗျာနော်ဥနာတော့ငါတို့တော်လန်ရေးတော့အာဒီပုံစံဆိုတော့ကြဆုံးတော့မယ် NUG ဟာဘာမှမလုပ်နိုင်တော့ဘူးဟောလာဟိုပြည်သူတွေကိုလည်းအဲဟိုဆွဲဆောင်စည်းရုံးနိုင်မှုအားတွေကြလာတော့လေနော်ပြည်သူတွေရဲ့ယုံကြည်မှုအဲအဲ့လိုပြောမှာဒီ NUG တို့ပါတော့ခင်ဗျားတို့ PDF တို့ပေါ်မှာပြည်သူတွေရဲ့ယုံကြည်မှုအဲမရှိသလောက်ဖြစ်သွားတာပေါ့နော်မရှိသလောက်ဖြစ်လို့အခုလိုမျိုးပညာတွေသင်တာပေါ့အမှန်တိုင်းပြောတော့ခင်ဗျားတို့ဆက်လက်ထောက်ခံနေမယ်ယုံကြည်နေမယ်ဆိုရင်အဲဘယ်သူကြောင်းထားမှလဲနော်အခုတော့ဒါတွေကြည့်ပြီးတော့ခင်ဗျားတို့ NUG တို့အဲ PDF တို့ NLD ရဲ့အဲအပေါင်းပါတွေပေါ့လေနော်ပရိသတ်တွေပေါ့ရည်ထူးမနာဖြစ်နေကြတာအပြစ်နေကြတဲ့အခါကျတော့သူတို့ကအမျိုးမျိုးပေါ့ဗျာလုံးကြုံရေးဘသူတာဝန်ယူမလဲတဲ့ဒီကလေးတွေတာဝန်အဲလုံးကြုံကျွန်တော်အဲ့ဒါဟိုတက်ချင်ရပြောပါဘာကြီးဘသူမှတာဝန်ယူစရာမလိုဘူးခင်ဗျားတို့ဘုံမခွင့်ရရပြီကျွန်တော်ပြောဆင်လာမသိနော်အဲ့ဒီမေးတဲ့မေးကွန်းမေးတဲ့အဲကွန်မန့်ရေးတဲ့လူအခုကြည့်နေမှာပဲကျွန်တော်ပြောချင်တာခင်ဗျားတို့ဘသူမှလုံးကြုံရေးယူစရာမလိုဘူးခင်ဗျားတို့ဘုံမခွင့်ရရပြီနော်ခင်ဗျားတို့ဘုံမခွင့်ရရပြီဒီကျောင်းသားတွေရဲ့ပညာရေးအဲဒီအခုကြောင်းတက်နေတော့လုံကြုံရေးလုံကြုံရေးကိုခင်ဗျားတို့ဘယ်သူတာဝန်ယူမှာလဲဟုတ်ပြီနောက်တစ်ချိန်တက်ပြောမယ်တော့ကျွန်တော်အရေးကြီးတဲ့စကားဆို3-4ချိန်ပြောတယ်ဘယ်သူမှတာဝန်ယူစရာမလိုဘူးခင်ဗျားတို့ဘုံမခွင့်ရပြီအဲမခုနကတော့တစ်ချက်ဟိုဒီကနေ့ PDF တွေလူငယ်တွေပေါ့လေအမှန်တော့ပညာတွေတချို့တက်ကြတယ်တော်တော်များပညာတတ်တွေပါဟုတ်လားဟိုကျောင်းဥပမာ state ဆိုရယ် state ပေါ့ဒီဘက်တက္ကသိုလ်တွေဆိုလဲအတန်းပညာအတန်းတန်းတန်းစသဖြင့်ပေါ့သူတို့ရောက်နေပြီသို့တော်လည်းပဲအကုန်လုံးကတွေ့တဲ့တိုင်မှာ PDF တွေပြုံးနေเนาะတိုင်းပြည်ဖြတ်မဲ့လူတွေဖြစ်သွားတော့အဲ့ဒါဘာကြောင့်ဒါအဖြစ်စားမှာကျွန်တော်တို့ရဲ့အဲမြန်မာစကားတစ်ခုရှိရလေဟုတ်ရမလားတပည့်မကောင်ဆရာကောင်တပည့်မကောင်ဆရာကောင်အခု PDF ဖြစ်တဲ့အရွယ်လေးတွေကကျောင်းသားအရွယ်လေးတွေတချို့တော်တော်များပါတယ်ဆိုတော့ဒါတပည့်သားသမီးအရွယ်ပဲအဲ့တော့ဒီကလေးတွေဒီလိုမျိုးလမ်းမရောက်သွားတာဘာကြောင့်လဲလို့စဉ်းစားရင်ဒါခုနကတော့တပည့်မကောင်ဆရာကောင်ပဲအဲ့လိုစဉ်းစားလိုက်မယ်ဆိုရင်ပညာရေးစနစ်မှာ
เออขมยาวน่าจะนับอยู่เลยเออที่ลุงเอรีบอกจะนับเยอะทั้งหมดอาจจะมีเจ้าหน้าลุงเอรีบอกเลยเนาะตัวเยอะใส่ไปใส่ยามาคุณน่ารอดเลยมาเย็นจีเอาเอาละเออนั่นนั่นนั่นงาบะกงเจจุติเอาตามรีบอกกูยังตามเยอะตามบุกูยังเย็นจีมุตามบุกูไหนไงยังตามบุสัตว์ที่บอกเลยเนาะกูลุงยังตามบุเออตามรีบติเอาขมยาวเสียหูเอลูเอพี่ว่ามาบอกจานเนาะที่ปัญญาเยี่ยนี่ขมยาวมาเทพีไรไหนเนี่ยด้วยสาเบกขมยาวตีนี่นะมันได้จ้วยเนาะสาเบตีนี่เด็กอาจารย์เราคุณน่าเราใส่ไปเนี่ยเอลีมาเย็นจีเอาปัญญาดารีมาเทพีไรด้วยอะคุณลูกพี่กูเนาะไหนไงยี่ต้นไม้ที่ตัวดูสวยดารู้ไม้ได้ดารู้ว่าแต่ตัวรู้ไปไหมขมยาวปัญญาเยี่ยเลยเอลูเทพีคุณน่าเราตัวไม้ได้เลยเดี๋ยวเราสุสุยว่ามันเช่นไหนกูจ้ะเนาะจะนับเยอะจังนะอะคือจ้าเราขมยาเราอะไรเออเอามีอยู่ในลุงเอรีเรามาเทวิไลไหนในข้าจ้าเราปัญญาเยียนี่บอกเลยปัญญาอิสระเสียเสียมาเรื่อยๆจ้าเราอะพี่เดียวเราเนาะจะนับว่าจะมีรถช่องของตรงตาจีสุรไหนไงจะมาเรื่อยอะคือลุงอยู่ไม่เนี่ยมีว่าเราปูสัวเราแต่จำบุตาปีเกี่ยบจะนับว่าบ้านเราลุงไม่ยาเราจะเปลี่ยนเลยที่เก่าเนี่ยแล้วหมดแต่ละอ๋ออามาหมดแต่พวกนี้เนื้อตัวดีเนาะเนื้อตัวพี่สุดๆที่อากูปีนยาเต็งจาเรจันนรุยมิวสิกที่ดีวูเอ็งน่ารับอยู่เลยอัจฉริเอ็งปีนยาเยี่ยนี่ใจตัวพี่บาลูแต่ไหนกันเราไม่สิเดเสียเสียมาดีกว่าเลยเนาะยึดใจขึ้นมาเลยปีนยาเยี่ยนวันนี้ท่านน่าเลยตาที่สิมันจะได้ลูกเต็งเลยลูกอาจารย์ยึดใจโดนอะไรน่าจะเช่าเอราจีเซียบะที่กูพิมพ์เมื่อกี้ซ่าจีเซียบะเนาะจีเซียบะคุณตอนนี้อาจารย์โรยาที่พะอามาซีบีแบงผมสอรี่โรซาปันธรรมยาไต้หวันปันธรรมยาไต้หวันก็จะรออาลองเล่าที่ตอนนี้ที่ตีบิดาไปเลยเนาะปันธรรมยาไต้หวันก็จะที่ปันธรรมยาเรียอาจารย์โรยาไปอุตีได้จ้ะจ้าจะสวยงามสวยงามยังยิ่งกูไปกูตุลกาเนี่ยตุลพิจิตรสวยงามไม่ยากเข็งจันทร์รู้ว่าสุ่ยกงไม่อยากเห็นยัวบ่เลยเนาะที่จู่จังตัวเลยยัวอัตวะบ่สุ่ยกงแบบอัตวะมาไอ้ที่มาว่า BGF ใครจะใครสิเดียวไอ้ยานี่ตาอะไรก็จะไม่จะรู้ว่าพี่ตาบ่พี่ตัวไอ้ที่กาละไอ้ที่มาเลยแรงอ่ะแรงตาบ่มีนี่ละไอ้นี่น่ะยีจ่อเลยละยีจีนยีจ่อเราอุ้มยีตาตาบ่มีนี่เราหมูเนี่ยอยู่อะไรสิเล็บชิดอ่ะไอ้คนนี้แล้วก็แล้วไม่จ้าวแล้วไม่จ้าวไปแล้วก็ทำมาก็เรียกเลยขันไปแล้วหัวปีจีก็เปลี่ยนไปแล้วนั่นว่าก็ทำมาที่ตัวตีว่าเลยไอ้คนนายยาวแล้วไม่ดีใส่เกเนี่ยไอ้ที่มาแล้วลงนี่เลยลูกตาลีเรียนไปแล้วใส่เกอแต่นั่นเนี่ยจ้าวไปแล้วใส่เกอยู่ไปแล้วมองจีราวสุขุมไปแล้วเช็ดไปแล้วจีราวพี่เราสวยงามอะไรมาเลยเอ็มมาเซ็ตตาเราแต่ก็ใส่เกียร์ช้าพี่เราเอร์มีบอกอยากปีจะแข่งตั้งลืมเยอะกูปีเลยลูกพี่ตั้งลืมเยอะกูปีเราเอร์อะไรเปรียบเจ้าไหมตั้งลืมเยอะกูปีเราลงจากยี่ดีอะไรสติตัดตัววารุวันเลยเยอะบัญญัติบอกเลยตัวอะไรกบวันนี้แต่เนี่ยอันนี้ยี่กูปีเราปีเดียวแต่แกจะรับยาตั้งนานวันคลีนอะไรแพงยาอะไรมาได้เบลูซีนอ่ะจะน้อยเช่นเดียวกันสั่นลีดีสิได้ไหมสั่นลีนอะไรแพงที่ก่อนในยุคสมัยเราลีบอสเวตินลูยาเดดีอันนี้ไปคลีนอะไรเป็นเนี่ยแกมบอลนี่ไปเจ็ดดาวเจ็ดดาวที่ก่อนที่ที่พี่เรามาน่ารอปูมาแล้วสรุปอารมณ์ที่ได้ไหมแต่ยาได้ความเป็นสัตว์ตีเท่าเนี่ยจะเลยแต่ยาไม่ตัวยาวนอกตีได้ลุยเนี่ยมีได้ลุยเนี่ยบอกอ๋อจะนอนเส้นสายสรุปว่าบ่าวเบี้ยวจะน่าเลยสรุปขมยาโรปีดีเอฟเลยตัวดูข้ามยาวเลยนะซีดีอันพวยดีบ่เนาะตัวเลยสาบุตาบุมสิยี่ข้าอีกจ้าเนาะเป็นสัตว์ยาลุยานยาวเลยติลุมิวโฮบันเดียได้ที่บันเดียได้โฮลุยอันลุยยังสิติลุยธรรมญาติดิลุมิวรีพิจารณาว่าเนาะสุดอ่ะจะน่าพูดสิ่งที่คุณเอาเต็นอะไรเนี่ยขยารู้
အစိုးရကလည်းတော်တော်အောင်မြင်နေပြီလေခင်ဗျားတို့ပြောတဲ့ NGO ပေါ့လीနော်အဲခင်ဗျားတို့ကစစ်တပ်လည်းကိုယ်ပိုင်စစ်တပ်တွေလည်းရှိတယ်ကိုယ်ပိုင်အစိုးရလည်းရှိတယ်ဟောညာခင်ဗျားတို့ပြောရတယ်မကြခင်အောင်မယ်မနေ့ပြန်အောင်မယ်တပတ်ကအောင်မယ်ဆိုတော့အဲ့တော့ခင်ဗျားတို့ကဒီတော်လန်ရေးလောက်တာပေါ့ဒီအစိုးရကိုဆန့်ကျင်တာပေါ့နတ်စကားကိုဆန့်ကျင်တယ်ဆိုတော့ဒီနိုင်ငံတော်ကိုဆန့်ကျင်တာပေါ့လीနော်အဲ့တော့ကျွန်တော်တခုအကြံပေးတာလीခင်ဗျားတို့မြန်မာကြက်ငွေပါခင်ဗျားတို့စန့်ကျင်ပြီးတော့မှမသုံးပါနဲ့လားခင်ဗျားတို့ရဲ့ကိုယ်ပိုင်အစိုးရရှိတယ်ခင်ဗျားတို့ကိုယ်ပိုင်တက်ရှိတယ်ကိုယ်ပိုင်ငွေထုတ်ပြီးတော့အဲဒါဆိုဗန်တရားတက်ကြရလဲမလို့အမှန်တိုင်းပြောရင်တော့ခင်ဗျားတို့ PDF လေးတွေသနာလို့ပါကိုယ့်အကူပတ်စံအစ်စ်ထုတ်ပါလားအဲဒါမျိုးပေါ့ကျွန်တော်အကြံပြုတာပါဒါအခုပြောတာကြီးစရာဆိုရင်မဲ့ခင်ဗျားတို့အတွက်ပြောတာပါနောက်နောက်တော့ PDF တွေ NUG တို့ပေါ့လေနော်ခင်ဗျားတို့ကခင်ဗျားတို့ဟိုပတ်စံအစ်စ်ရိုက်ထုတ်ကြက်ငွေကိုခင်ဗျားတို့တပိတ်မောက်လိုက်ဘာလဲဆိုတော့ခင်ဗျားအင်တယ်ဒီရောပေါ့လေနော်ဒီအစိုးရလက်မခံဒီအစိုးရထုံသုံးနေတဲ့ငွေကိုကြက်ငွေပါခင်ဗျားတို့တပိတ်မောက်လိုက်တပိတ်မောက်ပြီးတော့မသုံးပေါ့ဗျာခင်ဗျားတို့ကြက်ငွေကိုစီဒီယံလောက်ပါဘလို့လဲအဲ့လိုပြောရမလားအဲအဲ့လိုတပိတ်မောက်ပြီးတော့ခင်ဗျားတို့ကခင်ဗျားတို့ငွေစက်ကူအစ်စ်ရိုက်ထုတ်ပြီးတော့မှအဲနာမည်တစ်ခုပေးပေါ့ဗျာဒေါ်လာဆိုလဲဒေါ်လာပေါ့ကျွန်တော်ရေးရတဲ့အဲ့ဒီမှာအဲငွေခင်ဗျားတို့ရိုက်ထုတ်မဲ့ငွေကိုအမီပေးမဲ့ဆိုရင်တော့ကျွန်တော်တို့လက်ရှိမြန်မာငွေကကြက်ပြားဆိုတော့ဒီလူတွေကကြက်ဆိုတော့အများအားကြက်တဲတယ်ပြားဆိုတော့အများအားပိပိပြားပြားတွေဖြစ်ပြီးတော့မှမထောင်နိုင်ဟုတ်လေဒီလိုမျိုးပေါ့အဲ့တော့ခင်ဗျားတို့ပြေးမဲ့ဆိုရင်တော့ကြက်နေရာမှာထောင်လို့ပြီးတော့ဘုရားပေါ့အဲပြားနေရာမှာလဲလို့ဆိုပြီးတော့ကြက်ပြားနေရာမှာထောင်လဲဆိုပြီးတော့ပြေးလို့အဲ့ဒါလို့ကျွန်တော်ကခင်ဗျားတို့အကြံပြုကြတာပေါ့လေနော်ခင်ဗျားတို့ NUG နဲ့ဒီအဲပရိသတ်အပေါင်းအဲဒါဆိုရင်ကျွန်တော်တို့လည်းနည်းနည်းငွေနည်းနည်းပေါ့ပေါ့သီးသီးတော့ရမှတယ်နဲ့ခင်ဗျားတို့ကြောက်ငွေမတော့တော့အဲ့ဒီငွေတွေကျွန်တော်တို့အဲ့လိုလုပ်ရင်တော့ခင်ဗျားတို့လည်းဓမြတိုက်ကြရမလို့ပေါ့ဗျာခင်ဗျားတို့ PDF တွေကိုပြောတာပါနော် NUG ကတော့သူကသူအဲဒီနိုင်ငံတကာကနေပြီးတော့မှဟလာအလူခံစားတာပေါ့ဗျာနော်အလူခံစားသူကဒေါ်လာရရတော့သူကအရှင်းပြေးနေခင်ဗျားတို့ဒီအောက်မှာရှိတဲ့တနိုင်ငံလုံးမှာရှိတဲ့ PDF တွေကတော့ခင်ဗျားတို့ဟိုဘန်ဓမြတိုက်လိုက်ဒီဘန်ဓမြတိုက်လိုက်ခင်ဗျားတို့ဆန့်ကျင်တဲ့အစိုးရဟိုရဲ့ထုတ်တဲ့ငွေကြက်ပြားကြက်ငွေပဲခင်ဗျားတို့ဓမြတိုက်ပြီးသုံးနေရတာအဲ့တော့အရှင်းမပြေဘူးခင်ဗျားတို့တော့လည်းအန္တရာယ်များတယ်အခုလိုမျိုးဟုတ်လားဘန်ဓမြတိုက်ပြီးတော့ဓမြမှလည်းမသုံးရသေးလဲသေးဖန်ခံထိထောင်ကြအောင်မယ်ဒီလိုမျိုးတွေပေါ့အဲ့အဲ့ကြည့်ပြီးစိတ်မကောင်းလို့ပါနော်စိတ်မကောင်းလို့ပါဒါလေးကအမှန်တမ်းပြောတာအကြံပြုတာပါဗျာ